တော့ရှိတော့ဒေတာတောင်တုံးလုံးရွာနဲ့ရွှေချောင်းရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာနှစ်ဖက်ထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ဖေဖော်ဝါရီလ26ရက်နေ့နှစ်ဆက်6ရက်နေ့မှာကရင်အမျိုးသားလူမျိုးရေးတပ်မတော်ကရနယ်လီ ဖေဖော်ဝါရီလ26ရက်နေ့ကတိုက်ပွဲပြင်းထန်ခဲ့တဲ့အတွက်စစ်ကောင်စီတပ်ကလေယာဉ်ရဟတ်ယာဉ်တွေနဲ့တရက်အတွင်းဘုံးနှစ်ကြိမ်ကျဲချခဲ့ပါတယ်။ဘုံးကျဲတိုက်ခိုက်မှုမှာပူးပေါင်းတပ်တွေဘက်ကထိခိုက်မှုမရှိဘူးလို့ဆိုပါတယ်။အရှိတော်ဒေသမှာရှိတဲ့ကြောင်မဲတောင်စခန်းကနေမြစ်တာဘျူဟာစခန်းကိုသွားတဲ့စစ်ကောင်စီတပ်ကိုပူးပေါင်းတပ်တွေကလမ်းပိုင်းတလျှောက်တိုက်ခိုက်ခဲ့တာပ
လေချောင်းတိုက်ခိုက်မှုလက်နက်ကြီးလက်နက်ငယ်ကြီးစားထိမှန်မှုတွေကြောင့်ဒေသခံ၄ဦးသေဆုံးပြီး၁၀ဦးလောက်ဒဏ်ရာရခဲ့ပါတယ်။